လုံငင်ကွဲမှာဆက်စီတန်းကားပြမှုကြောင့်ဝေဖန်မှုမြင့်တက်နေတဲ့တင်ဆောင်ဝင်းကျော်တရုတ်ဆောင်တင်ဆောင်ဝင်းကျော်ကတော့ပွဲတစ်ခုရဲ့စင်နှင်းထက်မှာလူအများကြီးရှုနေစဉ်အမြင်မသိတော်ရဲ့ဆက်စီတန်းမျိုးကားပြခဲ့တာကြောင့်ဆိုရှယ်မီဒီယာထက်မှာဝေဖန်မှုတွေပြင်းထန်ကြုံတွေ့နေရပါတယ်။ဘရက်ဒတ်ချိုကတော့ဒီလိုကောင်မျိုးတွေကကလပ်တွေဖားရီမှာပဲအဆင်ပြေတာပါ။အခုလိုကလေးတငယ်တွေရောလူမျိုးစုံရှိတဲ့ public ရှိမှာတော့ဘလို့မှအဆင်မပြေဘူးဆိုပြီးတော့ထောက်ပြနေကြပါတယ်။သူမရဲ့အကဟန်တွေဟာမြမရင်ကျေမှုနဲ့ပြည်တော်ဆန်းကျင်နေတယ်လို့ခန်းစားရတာကြောင့်ထိမ့်မဲ့သူမရှိတော့ဘူးလားဆိုပြီးစိုးရိမ်တန်တွေလည်းထွက်ပေါ်နေပါတယ်။တင်ဆောင်ဝင်းကျော်ကိုဝေဖန်နေကြတဲ့သူတွေကတော့ခေတ်ချင်းပြောင်းလဲတာကိုနားလည်ပေမဲ့မြန်မာနိုင်ငံရဲ့ပတ်ဝန်းကျင်မှာတော့အခုလိုပုံစံမျိုးကလွန်ကဲလွန်းနေလို့ယူဆနေကြပါတယ်။အဲ့လောက်ကြီးကြတော့မပြောတော့တင်စားရင်နည်းနည်းတော့အတီတရားလေးရှိပါအောင်ဆိုပြီးတော့ပြင်းပြင်းထန်ထန်ဝေဖန်ထားတဲ့ post တွေလည်းလူကြီးများနေပါတယ်။တစ်ဖက်မှာလည်းသူမကိုဝေဖန်တဲ့သူတွေကိုပြန်လည်တုံ့ပြန်သူတွေရှိနေပြီးအနုပညာရှင်တရားရဲ့လွတ်လပ်ခွင့်နဲ့ပတ်သက်လို့ငင်းခုန်မှုတွေလည်းရှိနေတာတွေ့ရပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးတော့ online သုံးပြုသူတွေကြားမှာအမြင်မျိုးကွဲပြားနေကြပါတယ်။တချို့ကတော့အနုပညာရှင်တရားအနေနဲ့ကိုယ့်ကိုယ်ထိန်းသိမ်းနေလို့ဆိုကြတယ်လို့အချို့ကလည်းဝေဖန်တဲ့သူတွေရဲ့ပုံကိုရေးရာတွေကိုပါဆွဲထည့်ပြီးအပြန်အလှန်ညှင်းခုန်နေကြတာပါ။ဘာပဲဖြစ်ဖြစ်တင်ဆောင်ဝင်းကျော်ရဲ့ဒီတစ်ခေါက်ကတော့ပရိသတ်တွေချာမှာတော်လီခရီးရိုက်သွားခဲ့ပြီးသူမအနေနဲ့နောက်မှဘလို့ပုံစံမျိုးနဲ့ရှေ့ဆက်မလဲဆိုတာကတော့စောင့်ကြည့်ရအောင်မှာဖြစ်ပါတယ်။